Tenang ini ni baru alam mingguan apa? Nanti nasi lego ni February lah nasi ni nasi koyak ni dua dua macam. Macam sui kau tak kau jam eh? Biaya tu ni sampai eh? Ia dah ye tu kau eh? Kau main sompia jenis logai muri le awam eh? Supaya untuk pel lupa lajang cium eh? Minasu ni betul dek kau tu terdesa ka jati jam eh? ค่ะ ခยีကိစ္စဆင်းပြေမယ်27လရဲ့နေ့မှာငွေကြေးရေးကံကောင်းမယ်28ရဲ့နေ့မှာရန်တန်းခဏနေနဲ့ရှင်ပြီးလောက်ရမယ်29ရဲ့နေ့မှာသူတမားနဲ့မတူတဲ့ရှုထောင့်နေရာတွေတွဲခေါ်လောက်ကန်ခြင်းရဲ့အကျိုးပေးမှုကိုရရှိနိုင်တယ်29ရဲ့နေ့မှာခยีကိစ္စဆင်းပြေမယ်26လရဲ့နေ့မှာငွေကြေးရေးကံကောင်းမယ်29ရဲ့နေ့မှာရန်တန်းခဏနေနဲ့ရှင်ပြီးလောက်ရမယ်နှစ်ဆက်ခုနှစ်ရဲ့နေ့မှာသူတမားနဲ့မတူတဲ့ရ
ကိုရနေရတော့လင်းနေမှာတကြိမ်ထူးထူးခြားခြားကြုံနေနေဖြစ်တယ်ထူးခြားတဲ့ကံကောင်းခြင်းနဲ့ကြိုးပေးခြင်းတွေကိုဖန်တီးနိုင်တယ်အမတရားကိစ္စတွေဆောင်ရွက်လို့လဲအထူးအကျိုးပေးတဲ့ကံပွင့်နဲ့အနေထားရှိပါတယ်တနည်းလာနေတောက်ကြနေအင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်ဇာတာပတိနေစနေနေ့မွေးသူများကြောင့်စိတ်နှောက်ရှင်ရှိမယ်သုံးချောက်ကိုကနေ့နေ့ကြိုးပေးပါတယ်အပြာရောင်ပန်းရောင်နိုးနေရောင်တို့ကို
ြည့်ပါမယ်ကျေးဇူးတင်ပါတယ်ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ် February လ22ရက်နေ့နေ့29ရက်နေ့တော်တွင်ပါကောင်းသောကံတိုးတက်တဲ့ကံခွင်လန်းနေပေါ်ပေါက်မယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်လူမျိုးပဲအကျိုးပေးမယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တရားနေကောင်းသောအကျိုးဆက်ရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုံခြုံလိုက်တဲ့ကိစ္စတွေကနေထူးခြားတဲ့အကျိုးရရှိပြီးတော့ဘဝအဆင့်လုပ်ငန်းတွေတာတိုးတက်သွားမယ်ကိုယ်ပိုင်တွေးခေါ်တဲ့လုပ်ငန်းချင်းအဆင့်ပြေတယ်အမေအဖွားတို့ကြမ်းမိုက်ယူဆက်ရမယ်ခရီးကိစ္စအဆင့်ပြေမယ်ခြံကားခန့်လဲလဲပြောင်းလဲကိစ္စတွေကြုံမယ်ငွေကြေးပေးယူကိစ္စတွေမှာအငင်းပွားစရာတွေရှိတတ်တယ်ဆက်နေရနေ့မှာဦးတီကျဲပြောင်းပြီးလုပ်ကံခြင်းရဲ့ကောင်းသောအကျိုးဆက်ကိုရတယ်အတိုက်ခံကြမှာတိုးတက်မယ်23ရက်နေ့မှာထူးထူးခြားခြားကံကောင်းခြင်းနဲ့အစဉ်ပြေခြင်းတွေရှိပြီးငွေကြေးလက်လာပါကံကောင်း24ရက်နေ့ရန်တိုက်ခံတဲ့ရှင်ပြီးလုပ်ရမယ်မှန်းနာလေးတွေနှောင့်နှေးပြီးမှအစဉ်ပြေမယ်25ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရေးတွေကိုလက်တွေ့သုံးချပြီးအောင်မြင်ခြင်းကိုရမယ်26ရက်နေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်အယက်ဝေးရကောင်းသောသတင်းစကားကိုကြုံမယ်28ရက်နေ့ဟာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်28ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်သို့သောအရှိရကိုတည်သွားစေနည်းရှိတတ်တယ်မနေ့ခုနှစ်ခွဲနဲ့ကိုးနိုင်ကြသွားလာကြည့်ဆက်ရမယ်29ရက်နေ့ဟာ၄နှစ်မှတစ်ချိန်ပေါ်တဲ့ရက်ကောင်းဖြစ်တယ်အဲ့ရက်ဒီမှာဆောင်ရွက်တဲ့ကိစ္စတွေကထူးထူးခြားခြားကောင်းခြင်းကံတွေရှိတယ်February လ29ရက်နေ့မှာပိုင်ဆံအကျွေးစေးနှစ်စေးကို Super Glue လို့ခေါ်တဲ့ကော်နဲ့နှစ်ခုကိုကတ်ထားလိုက်ပြီးတော့အဲ့ဒီပိုင်ဆံလေးကိုလူနဲ့ဆောင်းလိုက်ပါအနာဂတ်မှာထူးခြားတဲ့ကံကောင်းခြင်းတွေငွေကြေးကံပွင့်ခြင်းတွေရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ် February လ22ရက်နေ့နေ့29ရက်နေ့အတော်အတွင်းမှာရံများမယ်တိုက်ခတ်များမယ်စိတ်ပြမှန်လူပြမှန်ဖြစ်မယ်ခရီးပြည့်သူတွေနဲ့တွေ့တတ်တယ်ရံတိုက်ခတ်နေတယ်လည်းထိတဲ့ရင်ဆိုင်ရမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးမယ်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုံခြုံခြင်းတွေမှာအတိုက်ခံကြုံပြီးမှအစဉ်ပြေတဲ့သဘောရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုံခြုံခြင်းတို့ရဲ့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေရမယ်သူတစ်ပါးနဲ့ကိုယ်နဲ့အကြမ်းမှာအ
You some do you would she go you san a coloba and yin the cold low samolo. Kidalo Joshi, we machine sone. Ama can you down you jin low amalo yao. Savas and lebion the dita. Go case I move jawe, lematura, malone. A yawe, madamia the ditam, where you rep you see madamia teacher, sissibi malekama. Nasani yamianini, petanam yanini, a dikam yan the ditam. Nasetho yani, a lozon simpi. Below keke, alo simpi of panilo ya. Nasel leyanima, kiyikesa, bione kesa, simpi. Nasang ayanima, wejikesa, janobi, piosu look at simpi. Nasel chayanima, wejikesa dima, announce it, mianete, luyon doga birete, a piersi mianete. Nasa konyanima, boba nade, kuyede tego, let we count every totanine. Nasel shayani. Siwaga Lungangan Gaume, Dime, Matosa near Gusayame, a Shia goti was in the Pietate. Ziani, Ziani, the Ritame. When a cornagwene go night way, Ziamiane. Nasa goyaniaro, two jars of Kanyan cane, Dotetho candy, Lamuni, eh? Yaya Simbijini, she lay me. Jadabadini, Botune. Taujani, with the Kaujo Pide. Taniganini, Gani, with the Mianjang. Say now, she Pietate. ติงาโกกนันจูไปเลยอเสยหยอดผู่หยอดมีโกหยอดนอกก็วุษินท้องซวยไปอโลชิยาเกษตรดีๆซ้อมอยู่ไหนเฟบรุอารีลาน 29 2024年2月22日，那是过年的对哈。出家做高年干的多得钱的，心里的，一般的松片节的吃不来呢。开开阿龙个交来呢，都他妈的过年家骗你的，不提别个的，年年做咩？我应该啥？你要听应该啥的？表示稍微没安眠咩？切切松片比谁都老干净的也，搞到就是个样咩？ ก็ต้องจดจำมือเนี่ยนี่ตาเราอย่างไม่มีทางสู้มันเองกี่สาเร่สามเอ็มสิบเอ็ดตัวไหมลูกดูดูเว้นจริงจริงเนี่ยเสียสารเลยไหมนั่นสิเนี่ยนี่อายาสิบเอ็ดเนี่ยตัวเด็กเช่นนี้สิเนี่ยนั่นสิสองเอ็ดนี่มาชาวบ้านคนนี้เลวเปลี่ยนยังเจสิบเอ็ดเนี่ยตัวเด็กเช่นสิเนี่ยนั่นสิเลี้ยนนี่มาวิจิการก็ไม่รับไม่รับไม่รู้เปล่าไหมนั่นสิอายาเนี่ยมาสิบเอ็ดมือมันมีอามีเจตัวเด็กเช่นเนี่ยกำยามาเจนี่สิ นั่นเสียชาวเนี่ยเราเสียมีอะไรแต่ที่เรื่องมือเรียบเชื่อเนี่ยนั่นเสียคนเนี่ยเนี่ยมาไม่กังสุยกังทั้งกูยาเจ้เสียชั้นยี่เจ้เนี่ยเจ้าไหมนั่นเสียสิ่งเนี่ยคือยี่กิสาสิบเอ็ดเมื่อปีสี่เปล่าแต่เสียยากูดีตัวเสียเนี่ยพี่แต่เมื่อคนนั้นเองเนี่ยกูนั่นเองตัวหลังกิวเสียไหมนั่นเสียกูยันเนี่ยมาแล้วเป็นเจ้สิมันเจ้เอาเมียเจ้เนี่ยสิว่ากันบอกว่ากันตัวแต่เช่นนั้นกูจงทุนไหนมาเลยแต่ว่าดากาล่าด้วย จะเนี่ยล่ะนี่งานนี้พูดถึงเนี่ยไม่ถูกเลยการจูบีเนี่ยจะเนี่ยก็เนี่ยสนิทเนี่ยไม่ถูกเลยทุกข์ไปแล้วเด็ดเดี๋ยวเลี้ยงกันเนี่ยจูบีเลยเอาวางยังพยายามโน่นนี่ยังดูก็ต้องมีอารมณ์เสียกิสาสามีป่ะนั่นสักกูยันนี่เฟบรุอารีนี่มาเนี่ยช่วยได้ไหมอยากกูมีน้ำมือบีหรอมีกูมีดับบุญใหญ่ป่ะอยากดับบุญเลี้ยงกูอันนี้บ้ามาท้าสิเลยป่ะทุกข์จ้าจ้างกางยังกันเนี่ยเจ้าแม่เลี้ยงเนี่ยมาแต่เจ้าเนี่ย กางเกงเนี่ยเยอะๆนี่มีเลี้ยงดังกูคันยูบีเอาเมียมึงกูอยากอยู่เลยป่ะเจสุดเดียวมาจ้าบดีเนี่ยไม่ถูกอารมณ์มิงลาบ้านนัทเอาเนี่ยเสียเลี้ยงกูเนี่ยเฟบรุอารีลานัทเสียเนี่ยเนี่ยเนี่ยเสียกูยันเนี่ยด้วยมาอ่ะพี่เอ็งเสียอารมณ์กูจอดรับพี่เพราะว่าดูเต็มไหมวันนี้กางเกงเนี่ยเล็บเป็นเจ้าอารมณ์พี่สองเจ้าเนี่ยใช่ไหมแล้วหลังบ้านกางเกงเนี่ยใช่ไหมเราไม่ใช่ตัวเราอยากไม่ใช่ตัวดูเต็มไหมอ่ะอย่าวิ่งกางเก
ကျိုးဆက်ကိုရရှိမယ်ကိုပိုင်ဆုံးဖြတ်ချက်ရဲ့ကောင်းသောကျိုးဆက်ကိုရရှိနိုင်ပါတယ်။24ရက်နေ့မှာအရာရာစင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်လက်ပွေမဲ့ကံပွေမဲ့24ရက်နေ့မှာမတော်တဆထိခိုက်မှုတွေကြီးဆက်ရမယ်။24ရက်နေ့မှာပေါ်ပေါက်တဲ့ခွင့်ရည်တွေကိုလက်တွေ့ကြိုးချအကျိုးခံစားရမယ်လုံးသမျှအစင်ပြေမယ်။25ရက်နေ့မှာ
ရှာပိုင်ခွင့်နေလက်ဝယ်ပြန်ရပြီးတိုးတက်မယ်။၂၆ရက်နေ့ဝေကြီးကံလုပ်ငန်းကစီးပွားကံတိုးတက်မယ်။၂၉ရက်နေ့ရှင်ပြိုင်မှုမှမြောင်မြင်မယ်။အလုံးစမ်းသာရှိမြပြည့်စုံမယ်။၂၈ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်။သို့သောအရှိရကူတီသွားစရာနေရှိတဲ့တဲ့မနေ့ခုနှစ်ကွယ်နဲ့ကိုးနိုင်ကြသွားလာကြည့်ဆက်ရမယ်။၂၉ရက်နေ့ဟာလေးနေ့မှတစ်ချိန်ပေါ်တဲ့ရကောင်းဖြစ်တယ်
ဖေဗရူလာ26ရက်နေ့မှာပိုင်ဆံအကျွေးစင်20ကိုစူပါဂလူးလို့ခေါ်တဲ့ကော်နဲ့နှစ်ခုကိုကတ်ထားလိုက်ပြီးတော့အဲ့ဒီပိုင်ဆံလေးကိုလူနဲ့ဆောင်းလိုက်ပါအနာဂတ်မှာထူးခြားတဲ့ကံကောင်းခြင်းတွေဝေယျကြီးရေးကံပွင့်ခြင်းတွေရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ကြာနေမွေးသူအားလုံးမင်္ဂလာပါ February 26ရက်နေ့ညနေ26ရက်နေ့အတွင်းမှာကိုယ်ပိုင်ယက်တီခြင်းနဲ့ဒုတက်မှုတွေအောင်မြင်မယ်ရန်တိုက်ခံနေတဲ့ထိတဲ့အတွင်းမှာစေတနာဝေဒနာဖြစ်မယ်သူတစ်ပါးပြဿနာကိုပြဿနာဖြစ်မယ်ဥတီလိုက်တိုင်းနေရာတိုင်းတိုက်ခတ်ရှိမယ်ကိုယ့်အပေါ်အနောက်ရှက်ပေးသူတွေနဲ့တွေ့တဲ့ဘယ်သူကမှမယုံရဘူးကိုယ်တိုင်ကိုယ်ကြရရလုပ်လေကောင်းနေဖြစ်မယ်သူတစ်ပါးကိုယုံပြီးလွှဲပြီးလုပ်တဲ့လူတွေပ
to do charger on me. Nasanya yan de camyame, sape man lupeman pim. Nasset thoya nima, tujane camp yon lane, dotemuli paninine, Nasset lia nima, shabanguine, lewe pianine, Nasangaya niaro, to do charger conyene, a lobby zing with your name. Nasset chine, shimpiamu on me gene, boa dotating with your me. Nasset conyene, a nyebwazia shime, shane shibima on me. Nasset shiene, la gongin can gongin shime. Mother Sanya Gusayame, a Shaya Gundi Thosan near the Rita. Nasa Koya Nima, a Yawina Sasabi Lode, a Lode Gane, Gondo, a Josen, a Dotemuko Yame. Jadabrini, Thaljani, Sinini, Weduri, Gonjo Pine, Ingani Bodune, Wedu Miaja, Saint Nanshetti, Pieta De. Don't chow Goganani, Jobi Vade, a Niyang Bayon, Noni Yanogo, Thombino, a Lucia Kisa Lady, Samya Ba. Nasa February, Lene ma de jane jone ye, a yen ma, shui yon dweji to kune, we yon dweji to kune to chebido, by side de tesa ma, tujare gonyan gangu yaba me, jesu tem, sunny name with ano, megalaba. Natal nasele, February la, nasa ni yane, nasa goyane dwema. A loz on gondo gane dote cheyame. Shibia muma miao miame, go by yati jene luta simpi me. Mimi ye, a son sari, temyene me. Dabadu ne, mature, a twikone, a ye duri, po bounty de calapiete. Losia shida, ye yellow, paisano, gome, suvo, masenane, suvo, senai, puron gongalime. Doce vi lode lodia, tujare almiamugo, yale, anene, yaya simpide, shimaje almiame, naset toyene, piatana kekede, jombima simpime, naset liene, make gong, swigong, tagu yanje, sabu jingo chome. နဆက်9ရက်နေ့အိမ်မက်မက်ရွင့်တွင်းတီမန္တတဲ့အိမ်ဒီမှာပေါ်လာတဲ့စိတ်ကူးတွေကိုလက်တွေ့သုံးကြပါနဆက်6ရက်နေ့လက်ပွင့်ခြင်းဝေဝင်ခြင်းကံကောင်းခြင်းကိုကြောပဲနဆက်9ရက်နေ့ပြဿနာတွေဖြေရှင်းလို့ရတဲ့အခက်အခဲကြတာထိုးပေါက်ပြီးတိုးတက်မှုကိုရနိုင်တယ်နဆက်10ရက်နေ့ရံများမယ်အတိုင်းခံများမယ်အရှိရကိုသွားစေအနေရှိမယ်မနေ့ခုနိုင်ခွဲနေ့ကိုနိုင်တွေ့မတော်တဆအနေပြုဆက်ရမယ် နဆက်9ရက်နေ့အရာရာစင်ပြေခြင်းကံကောင်းခြင်းနေရှိမယ်လေးနှစ်မှာတစ်ချိန်ပေါ်တဲ့ကောင်းခြင်းကံနေပွင့်တဲ့နေ့တခုဖြစ်တယ်တနင်္လာနေ့သောက်ချံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်လေးခုကိုကနာအကျိုးပေးတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရကိစ္စဆောင်ရွက်ပါနဆက်9ရက်နေ့မှာအလှဆိုင်ပေါင်းတို
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဆွမ်းသက်တီကိုရယူပြီးကောင်းသောကံကြမ္မာရပိုင်ခွင့်တွေကိုဖန်တီးနိုင်ပါလိမ့်မယ်ယေရှုတည်းမှာ